လက်ထဲကိုင်ဆွဲတဲ့မိအိမ်လင်းရောင်ဟာတောက်ပါတယ်အားလုံးကိုငါဟာလမ်းပြဖြစ်သွားလို့ရပုံနဲ့ပြီးပြန်မောင်ပါရဲဆိုရဲစူးတော်ကြမှာရင်တွေခုံငါမော့ထွက်သက်ဝင်သက်များပြင်းလို့တော့မိအိမ်ဟာနေငယ်တယ်မင်းတို့သွားလို့တဲ့ခါတစ်ဖက်ကိုရွက်စုံကိုနှင်းလို့ရဲ့တက်ပွေးတောင်ရံမှာနှုတ်ဆက်ပြီးငါအိမ်ထဲကြီးကြတော့ဒီပဲချမ်းသာနှိမ့်ဆက်လို့ဒီငယ်ငယ်ဟာအကွဲငါရက်တိုင်းတွေဟာကျိုးပဲလို့ချက်တွေဟာအလုံးမလုံး